တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်။ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမ္မဒုတဒေါက်တာအရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းအပိုင်း41တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်။ဘဝဖြောင်ချောင်းတစေတစောင်းဆိုပြီးဘုံဘုံတို့ပြော့ပြော့လာပေးတာကိုကိုတိုင်ဘဝကိုကြိုးစားပြီးဖြောင်နေတာရှိသလိုပန်းဝန်းကျင်အတိုင်းဝိုင်းမိကောင်းဘာကောင်းဆရာသမားကောင်းတွေကြည်ပြီးတော့လည်းဖြောင်တာရှိတယ်သူတို့ကိုကြည်ပြီးတော့ဖြောင်တာရှိသလိုသူတို့မိကောင်းဘာကောင်းဆရာသမားကောင်းတွေဆုံးမတာကိုနာခံပြီးတော့လည်းဖြောင်တာရှိတယ်အဲဆရာသမားကောင်းတွေဖြောင်တာဆုံးမတာမိဘကောင်းတွေဆုံးဖြောင်ဆုံးမတာကိုနားထောင်ရင်တော့ဆရာသမားမိဘကိုလေးစားတဲ့စိတ်နဲ့ယုံကြည်တဲ့စိတ်နဲ့ပြန်ပြီးတော့ငါလုပ်တာမှားသလားငါလုပ်တာမှန်သလားငါလုပ်တာကောင်းရဲ့လားငါလုပ်တာဆိုးနေလားအဲ့လိုမျိုးပြန်ပြီးတန်တရားမဖြစ်တတ်ပါဘူးအဲကိုယ်တိုင်ကိုယ်တိုင်ဒီလိုဆိုရင်ကောင်းပါပဲဒီလိုဆိုရင်ကောင်းပါပဲဆိုပြီးတော့ကိုယ်တိုင်ဒုက္ခတာလေးတွေကြတော့နောက်ကြပြန်ပြန်ပြီးတော့စဉ်းစားငါလုခေတာကောင်းရဲ့လားငါလုခေတာမှားများနေသလားအဲ့ဒါပြန်ပြန်စဉ်းစားမိအဲဓာရီကလေးပဲကိုလုတာမှားတယ်မှန်တယ်ကောင်းတယ်ဆိုးတယ်ဆိုတာခွဲခြားသိဖို့ပါလေကိုအသိဉာဏ်နဲ့တော့တဲမလွယ်ဘူးလေငယ်တုန်းကဘဝဆိုပိုးမလွယ်သေးငယ်တုန်းကဘဝဆိုတာဘုံဘုံကိုးတန်းလောက်ကကိုးတန်းဆယ်တန်းလောက်ကလုတ်ခဲ့တဲ့အလုပ်တစ်ခုရှိမှားလားမှန်လားလို့စိတ်ထဲမှာစဝေစွာဖြစ်တဲ့အလုပ်ကုသလအနာဝိဇ္ဇဒုက္ခဝိပါကလက္ခဏာအကုသလဝိဒန္တနာရတန်ဝရဏပစ္စုပ္ပဌာနာယောနိသောမနတိကာရပရဋ္ဌာနံလို့စာထဲမှာရှိကုသိုလ်နဲ့ပတ်သက်ပြီးတော့အဲ့ဒီစာလေးအဲ့ဒီစကားလေးအဲ့ဒီတရားလေးကိုသိရတော့စိတ်ထဲမှာတအားကြည်နဲ့တအားသဘောကျကုသိုလ်ဆိုတာကောင်းတာနိသူ့ပြောင်းပြန်ပြန်လိုက်အကုသိုလ်ပေါ့မကောင်းဘူးပေါ့ကုသိုလ်ကိုဘုရားရှင်ကိုတော်မြတ်ကြီးကထံဂရဆရာမြတ်ကြီးတွေကဘယ်လိုများပြောထားတုန်းဆိုတော့ကုသိုလ်ဆိုတာတဲ့အပြစ်မရှိချမ်းသာတဲ့အကျိုးပေးတယ်အဲ့ဒါကုသိုလ်ကုသိုလ်ကံဆိုတာလေအပြစ်မရှိတဲ့အကျိုးပေးတဲ့ချမ်းသာတဲ့အကျိုးပေးတဲ့ကံပဲကုသိုလ်အလုပ်ဆိုတာလေအပြစ်မရှိတဲ့အလုပ်ချမ်းသာတဲ့အကျိုးပေးတဲ့အလုပ်လို့အဲ့လိုပြောဒါရင်မကဘူးကုသိုလ်မှာကသူ့တတ္တိရှိကုသိုလ်ဆိုတာသူ့တတ္တိကသူ့ဘာလုပ်တယ်သူ့အပြစ်ကင်းနေတဲ့အခါမှာအပြစ်ကိုပယ်နိုင်တယ်သူ့ကောင်းကျိုးချမ်းသာရတဲ့အခါမှာဆိုးကျိုးဒုက္ခတွေကိုပယ်နိုင်ဒါသူ့အလုပ်ပေါ့သူကိစ္စလို့ခေါ်တယ်ဒါရင်မကဘူးဘုန်းတော်ကြီးမြတ်စွာဘုရားမိတ်အဲ့ဒီကုသိုလ်ဖြစ်နေတဲ့အချိန်မှာကိုယ်စိတ်ထဲမှာဖြူစင်းနေကိုယ်စိတ်ထဲမှာကြည်လင်းနေဟာဟုတ်ပြီအဲ့လောက်ကောင်းတဲ့ကုသိုလ်အဲ့လောက်ကောင်းတဲ့ကုသိုလ်ကုသိုလ်ဆိုတာအပြစ်ကင်းတဲ့အကျိုးပေးတဲ့စိတ်ချမ်းသာတဲ့အကျိုးပေးတယ်ကုသိုလ်ဆိုတာအကုသိုလ်အပြစ်တွေရှုပ်နေတာတွေရှင်းသွားတယ်စိတ်ညစ်တာတွေရှင်းသွားတယ်စိတ်ပူနေတာတွေအေးသွားတယ်ဆင်းရဲတာတွေမကြုံရတော့ဘူးချမ်းသာတာတွေကြုံရတယ်ဆင်းရဲတာတွေမကြုံရတော့ဘူးချမ်းသာတာတွေကြုံရတယ်ဒါမြင့်ဒီကုသိုလ်ဖြစ်အောင်ဘာအရေးကြီးတယ်လဲကုသိုလ်ဖြစ်ရင်စိတ်ကအေးချမ်းကြည်လင်းနေတယ်ဟုတ်တယ်တလောက်ကောင်းတာဒီကုသိုလ်ဖြစ်အောင်ဘာအရေးကြီးလဲဆိုရင်ကုသိုလ်ဖြစ်ဖို့အကြောင်းကယောနိသောမနတိကာရပရဋ္ဌာနစိတ်ကောင်းလေးပဲနှလုံးသွင်းကောင်းလေးပဲဘုံဘုံတော့နှလုံးသွင်းကောင်းလို့စာလို့လည်းပြောပါတယ်ဘုန်းကြီးသားနဲ့လည်းပြောပါတယ်လူလူဆိုရင်တော့စိတ်ဓာတ်ကောင်းစိတ်ဓာတ်ကောင်းလေးပါအေးကိုရန်တော့ဟုတ်တယ်ကိုရန်ကျောင်းကပြန်လာဧကန်းမှာလူမရှိမိဖို့ကျောင်းထဲမှာလည်းတယောက်နဲ့ယောက်ရှိဘယ်မှာသွားစုနေကြတော့ဆိုလို့ရေလောင်းအိမ်သာအိမ်သာမှာသွားစုဟာဘာဖြစ်ကြတာတော့ဆိုတော့လူကြီးတွေပေါ့လေဘာဖြစ်ကြတာတုံးဆိုတော့ကိုယ်ကဘယ်မေးရမှာတုံးလူကြီးတွေအိမ်သာမှာစုနေကြရေလောင်းအိမ်ဖုံဖုံတို့ကမြေပေးมาနေတာအိမ်သားရေလောင်းအိမ်သားကြီးอ่ะ
ကျွေးညီတူဝါတွေလည်းမြည်ကြီးတယ်ရေတက်လာလို့ရှိရင်မြည်ရေတူတဲ့ခုလိုဝါစုဝါကောင်တော်တလင်းဆိုရင်မြည်ရေတူတတ်တာမြည်ရေတူတာကိုလည်းလွတ်အောင်လုပ်ရတယ်အဲ့တော့အိမ်သားကြီးကဘာလုပ်နေတော့ဆိုတော့အပေါ်မှာကိုလူတရကျော်ကျော်ရှိတယ်မြည်ကြီးထဲမှာလည်းလူတရကျော်ကျော်တူတာအဲ့ပြီးကြတော့ရေစိုးထုတ်တာတွေပါလေမလုတော့ဘူးလေမြည်ပေးဆိုတော့မြစ်ကိုအနောက်ရှက်ဖြစ်မှာဆိုတော့ကျွေးညီပဲအနေကြီးတူပြီးလုပ်အိမ်သားအလုံးပိတ်ပေါ့အပေါ်မှာကတော့ခုခေတ်လိုကြွေခွက်တည်းမတုံသေးဘူးအဲ့တုန်းကတွက်ကြည့်ပေါ်လေဖုံဖုံတို့လွန်ခဲ့တဲ့အနှစ်40ကျော်ပါဇကိုင်းကထွက်တဲ့ချက်စစ်တန်းကထွက်တဲ့တာတာဆိုနဲ့ရေလောင်းအိမ်သားခွက်လုပ်တာဒူဒူပါပဲတတ်တပတ်တာလေးတွေအဲ့ဒီမှာပဲစုနေကြတာလူတွေကလူကြီးတွေအဘလည်းရှိတယ်အကြီးလည်းရှိတယ်အဘဆိုတာအဖေအကိုအကြီးဆိုတာအမေအမအဲသူတို့တွေကလည်းစုနေကြတယ်အခုလုံးတည်းအာအကုန်လုံးရှိနေကြတာပေါ့လေလူတွေမှန်ပြီသေး3 4ယောက်အိမ်မှာစုနေကြရောက်တော့ဟာကိုဘအင်နာဘက်သွားကြအိုးဒီလိုဖြစ်နေကြတာကိုအဲဖုံမုံတို့ဘဝမှာကျေးဇူးတင်တိုက်တဲ့သူဟာအဲ့ဒီအဘဆိုတာပါတယ်ကျေးဇူးကြီးတဲ့အထက်မှာတကယ်ကျေးဇူးရှင်နဲ့အဖေရဲ့အကိုပဲအဖေလိုပဲစောင့်ရှောက်တာပညာရေးစီးပွားရေးလူမှုရေးတွေကျွမ်းကျင်တယ်ပညာရေးဆိုရင်မနေ့မနေ့စာကျက်ဖို့အဲစာကျက်ချင်းစိတ်ပေါ်အောင်ပြောတာဆိုတာဆုံးမတာလေလုပ်ပေးပါလေအစီးပွားရေးဘက်မှာလည်းပဲစီးပွားရေးကတော့အမျိုးဆုံးပေါ့အသေးအောင်ဝယ်လုပ်တယ်ပါလေအဲဒီအကြောင်းကိစ္စနဲ့ပတ်သက်ပြီးပြောရင်တော့ယရနာအကြောင်းဝယ်ကိစ္စနဲ့ပတ်သက်ဖုံဖုံတို့ကပရမယတို့နီလာတို့ကလေးပြောပြောရင်တော့လုံးချောတို့တပလာတပလာကွက်တို့ဘာတို့ပေါ့လေအကုန်လုံးစိတ်ရောမြာရောပရမယရောနီလာရောအယောင်းဝယ်လုပ်တယ်အကြောက်စိမ့်မှလုပ်အဲ့ဒါဒီလိုအဲ့ဒီအဘကစီဝါရေးရှာစီဝါရေးအလုံးလုံးရင်းနဲ့ပရမယနီလာအယောင်းဝယ်လုပ်တယ်လုံးတော့ကိုပဆန့်ပေးထားကိုနဲ့အယောင်းဝယ်လုပ်တဲ့သူတွေကိုယုံကြည်စိတ်ချတဲ့သူတွေကယရနာတွေကိုအပ်တာအဘစီအပ်တာအပ်ထားတော့ပြည်စည်းသွားပြမယ်ဆိုယူသွားတာပေါ့တော်သူကြောက်ပွင့်လေးတွေဆိုရင်တော့သူ့အထုပ်နဲ့သူယူသွားပြီးပြရရောင်းရတာယရနာပြည်စည်းလက်ဝတ်လက်စားဖြစ်နေပြီဆိုရင်တော့လက်စွပ်ဆိုရင်တော့လက်ထဲစော့တာအဓိကဖြစ်တဲ့ကိစ္စအဲ့ဒါပဲလက်စွပ်ပဲမမ့်မိသေးနီလာလက်စွပ်နီလာလက်စွပ်တကွင်း3သိန်းတန်းတွက်ကြီးလေအဲ့ဒီတုန်းက3သိန်းတန်းဆိုတာမှန်ပြီပါသေးတယ်9တန်းဆိုရင်လက်ဖက်တစ်ခွက်တစ်ချက်တော့ဖြစ်နေလက်ဖက်တစ်ခွက်တစ်ချက်ခွက်က3သိန်းတန်းနဲ့လက်စုပ်ပွက်တာပြို့ရမှာတော့ရည်စရာပဲပြို့ရမှာလားမသိဘူးငိုစရာငိုစရာပဲပြို့ရမှာလားမသိဘူးယရနာတွေရောင်းဝယ်ဖောက်ကားဒီလိုပဲလုပ်နေတာအဲ့ဒီအဘကမန္တလေးကပြန်လာမန္တလေးလက်စုပ်လာကြည့်တဲ့သူတွေကိုပြဖို့သူ့လက်ထိုးပြဖို့အယောင်းဝယ်လုပ်မဲ့လက်စုပ်ကိုလက်ထဲစော့ထားအဲ့ဒါပဲသဘောပေါက်တော့ဘောဘယ်သွားရောက်နေတုံးဆိုတော့အိမ်သားမှစုရောက်နေကြတာကိုဝတ်နေကြလက်စွန်ဖို့အဲ့တော့ဘာဖြစ်ပြီဆိုတာသဘောပေါက်လက်စွန်အိမ်သားခွက်တည်းပြုတ်ကြလို့လေဩအဲ့ဒါနဲ့ဘာလုပ်နေတုံးသွားချောင်းကြည့်တော့မီးဘူတဲမှာညက်တဲ့မီးညက်လည်းမနေရမီးညက်တောင်တန်ချောင်းနဲ့လှုပ်တဲ့မီးညက်တစ်မြို့တန်ပြားနဲ့လှုပ်တဲ့မီးညက်တစ်မြို့တန်ချောင်းနဲ့လှုပ်တဲ့မိညက်ကတမျိုးတန်ပြားနဲ့လှုပ်တဲ့မိညက်ကတမျိုးဒုက္ခညောင်းနဲ့ထိုးတာကတမျိုးဟို breast ဒီလို breast တွေမရှိသေးဘူးတို့အိမ်သားမှာဘာလုပ်တော့ဆိုတော့ဟိုအုံးဆန်ဘက်ကိုဒုံးနဲ့ခြီးပြီးတော့အိမ်သားကွက်ဆေးတဲ့ breast ဒါနဲ့လည်းမနေရဘူးထိုးနိုင်နေကြတာထိုးနိုင်ကြမှာဗောပြက်ဆိုပြုတ်ကြသွားပြီအိမ်သားတက်ပြီးကစားဘယ်သူမှလောင်းချရဲ့哦အဘဘာဖြစ်အကြည်ဘာဖြစ်နေဟာဒီမမဒီကောင်လေးကိုတန်းဆိုတာကောင်လေးလို့တွက်ကြသေးတာဟုတ်ဒီကောင်လေးသွားစမ်းဒီမအလုံးရှုပ်နေရတယ်မဟုတ်ပါဘူးဘာဖြစ်နေ哦ဒူဒူဖြစ်နင်းဘနင်းဘဟာဘဘာဖြစ်လို့တော့အဘအကောင်ကြီးကိုစိတ်ထရပါလေနင်းဘအဲ့ဒီမဲ့သူများလက်စွပ်ကြီးဝုတ်ပြီးတော့လေရောင်းမထုတ်ပြတာမဟုတ်တိတဲ့အတိုင်းအကြည်ရပော့စ်ပော့စီလုံး
အဲ့ဒါအိမ်သာတက်ဒါအိမ်သာတက်ကိုနဲ့တော်မှန်းမတော်မှန်းမသိချွတ်ထားခဲ့ပါပေါ့အိုးပြောလိုက်တာဆုံးမော်အကြီးကပြောခဲ့တယ်အဘောဒါမဲ့ခင်မွန်းယောက်ျားနဲ့ဇနီးမရပဲကွယ်ကွက်တွေ့ရင်တော့ပြောတော့တာအဘကလည်းဘာမှပြန်မပြောနိုင်သုံးသိန်းတန်ကြီးဆိုတော့လေခက်သားဟာအဲ့လိုလုံမနေပါနဲ့အဘတို့အကြီးတို့အဲ့ဒီလက်စွပ်ပြန်ရချင်တာမဟုတ်လားအေးရချင်တာပေါ့ရချင်လို့နိုင်ဖေးအဘလည်းထွက်အကြီးလည်းထွက်ဘသူလည်းထွက်ဘဝလည်းထွက်ဆိုအိမ်သာတဲ့ပတ်ချလေးလက်ပတ်ရှုပ်ထွက်ဆိုထွက်ခိုင်းလိုက်တာဟက်ကောင်လေးဘာလို့မလို့အောက်ကြဘာမှမလုပ်ဘူးထွက်ကြစမ်းမထွက်လဲထွက်ရောညာဘက်လည်းမဟုတ်ပါဘူးဘယ်ဘက်လဲနဲ့ညစ်ဘက်ပေးရင်နေတဲ့ခွက်တဲကိုကောက်နိုင်ယူပြီးတော့လေလက်စီလက်ရောလက်စွပ်ရောဆေးပြီးတော့ပေးလိုက်တယ်အဲ့ဒါကိုစဉ်းစားအဲ့ဒါကုသိုလ်လားအဲ့ဒါကုသိုလ်ဖြစ်သလားအဲ့ဒီအရွယ်အဲ့ဒီအချိန်တုန်းကအဲ့ဒါကိုကုသိုလ်ဖြစ်သလားလို့ဒီလိုစဉ်းစားတော့ငါလုပ်တာမှားသလားငါလုပ်တာမှန်သလားတလောကလုံးမှာအကုန်လုံးကမိညက်တွေနဲ့နိုင်နေတဲ့အထဲမှာကျန်တဲ့ညီကောင်မောင်နှမတွေလည်းမှတ်မိရင်မှတ်မိကြလိမ့်မယ်သိရင်သိကြလိမ့်သူတွေလည်းဝိုင်းကြည့်ကိုကမယုံမရှာနဲ့နိုင်တာငါဘာလို့နိုင်တာလဲတော့သူတို့ကဘာလို့မနိုင်တာလဲဒီလိုအများကယုံရှာစရာလို့သတ်မှတ်ထားတဲ့ဟာကြီးကိုကိုကမယုံမရှာနဲ့နှိုက်တာဟာငါများမှားသလားအများကြီးစဉ်းစားခဲ့တာဇဝေဇောကဖြစ်ခဲ့တယ်ဇဝေဇောကဖြစ်ခဲ့တယ်ကိုညာကအဲ့လိုသိတဲ့ညာမှမရှိသေးတာမမားတယ်မန်မားတယ်ပေါ့မှန်လဲမှန်တယ်မှန်တယ်ပေါ့အဲ့လိုဆုံးဖြတ်နိုင်တဲ့ညာကိုမရှိဘူးလေမားတယ်မှန်တယ်ဆိုတာခဏသာသနာဘောင်ရောက်တော့โอ้กุตุโซราหาอปิกิ้งပြီးတော့စိတ်ချမ်းတာကို့အတွက်လည်းအပြစ်ကင်းတယ်သူများအတွက်လည်းစိတ်ချမ်းတာတယ်အပြစ်ကင်းတယ်ကို့အတွက်လည်းအပြစ်ကင်းတယ်စိတ်ချမ်းတာအပူတွေရှင်းသွားတယ်အရှုပ်တွေရှင်းသွားတယ်တအိမ်လုံးတစ်ဖွဲ့လုံးစိတ်ချမ်းတာกุตุโซราကို့လုတ်ခဲ့တဲ့အလုတ်ကို့ပြန်တွေးစိတ်အေးရကို့ပြောခဲ့တဲ့အပြောပြန်တွေးရင်စိတ်အေးရတယ်ကို့စဉ်းစားခဲ့တဲ့စဉ်းစားခဲ့တဲ့အကြံအစီကိုကို့ပြန်တွေးစိတ်အေးရဒါမြင်ကိုလုတ်ခဲ့တာစိတ်အေးလားဆိုတော့သူများတွေအတွက်ပျော်ပြီးစိတ်အေးလိုက်ကြတာသူတို့ကမှတ်မိတယ်မှတ်မိမှာကိုကစိတ်မအေးဘူးလုတ်ပြလိုက်ရလို့ဝန်တာတာကယာနှုံး90ဆိုရင်ဆယ်ယောက်ခိုင်နှုံးကစိတ်မအေးဘူးဘာဖြစ်လို့လဲအများကညစ်တီးညစ်ပတ်ကြီးလက်နိုင်စရာမဟုတ်ဘူးလို့သတ်မှတ်ထားတဲ့အထက်မှာကိုကနိုင်ခဲ့မိငါအများကညစ်တီးညစ်ပတ်ကြီးလို့သတ်မှတ်တဲ့ဟာကိုအများမကောင်းဘူးသတ်မှတ်တာကိုငါခရူးမဆိုင်ဖြစ်ငါလုံမိသလားအဲ့ဒါပဲတွေးနေတယ်အဲ့ဒါပဲစဉ်းစားနေတယ်အဲ့လိုဆိုတော့တခါတလေဟုတ်တယ်ဖုံးဖုံးကလေကိုအတွေးရသူများနဲ့တူချင်မှကိုအမြင်ကသူများနဲ့တူချင်မှတူတာကိုလှုပ်တာကသူများနဲ့တူချင်မှတူမှာကြီးပါလားတအိမ်လုံးကဝိုင်းပြီးအဲ့လိုဖြစ်နေဖယ်သန်းမှာကွက်ဆိုအဲ့လိုလှုပ်ချင်တဲ့စိတ်ပေါ်ပြီးအဖာလဲသွားအကြည့်လဲသွားခင်အကုန်လုံးထွက်ကျွန်တော်လက်ဆွတ်ရအောင်လှုပ်ပေးမယ်ဆိုလှုပ်လိုက်တာဩသူတို့တွေဝန်းတာတယ်ကိုစိတ်ထဲမှာတန်တရားရှိအဲ့ဒီတန်တရားရှိတာဟာအခုတော့နားလည်လားဘာလို့ဒီတန်တရားရှိတာလဲဆိုညံဒါကိုသိနိုင်နဲ့ဒါကိုဆုံးဖြတ်နိုင်နဲ့အသိဉာဏ်မရှိသမျှကတော့တန်တရားရှိဒါကိုဆုံးဖြတ်နိုင်နဲ့ဒါကိုအသိဉာဏ်ရှိနိုင်နဲ့ဒါကိုသိနိုင်နဲ့အသိဉာဏ်ရှိရင်တော့တန်တရားဆိုတာမရှိတော့တန်တရားတို့ပြဿနာတို့စိတ်ဆင်းရဲတာတို့ဆိုတာအသိဉာဏ်ရှိသွားရင်ဒါတွေကရှင်းသွားတယ်အလို့အဲ့ဒီကလေးစဉ်းစားတယ်သူများကညစ်ပတ်တယ်လို့သတ်မှတ်ရင်ကိုကရှောင်ရမှာလားမရှောင်မင်းနဲ့ပဲအဲ့လိုဝင်တိုးရမှာလားသူများကကောင်းတယ်လို့သတ်မှန်ရင်ကိုကလောက်ရမှာလားကိုကရှောင်ရမှာလားသူများသတ်မှတ်တာနဲ့တကယ်ရလက်အဖြစ်နေရပါလေဖုံဖုံတော့အဲ့လိုလုပ်ခဲ့ဘူးလေအခုတော့သိပြီရှင်ရမှာကရုပ်ပိုင်းဆိုင်ရာမဟုတ်ဘူးရုပ်ပိုင်းဆိုင်ရာညစ်ဒီညစ်ပတ်ကိုယုံရမှာမဟုတ်ဘူးစိတ်ပိုင်းဆိုင်ရာညစ်ဒီညစ်ပတ်ကိုယုံရမှာရုပ်ပိုင်းဆိုင်ရာညစ်ဒီညစ်ပတ်ကဆေးလိုက်ချက်ချင်းရလက်စွပ်မှာလဲဆေးလိုက်ချက်ချင်းရလက်ကိုလဲဆေးလိုက်ရင်ချက်ချင်းရစိတ်ပိုင်းဆိုင်ရာညစ်ဒီညစ်ပတ်ကြတော့ချက်ချင်းဆေးနိုင်မှုကမလွယ်မဉဏ်ဖုန်ဉဏ်နဲ့ကိလေသာတွေကိုစင်ကြယ်အောင်ဆေးတယ်ဆိုတော့အဆင့်မျိုးကကိုယ်အဲ့လိုမှမဟုတ်သေးဘူးမိမိတို့ကပုထုဇဉ်ပဲပုထုဇဉ်ပဲစိတ်ပိုင်းဆိုင်ရာညစ်ကြေးမှုဆိုတာရှိတာလောဘဆိုတာရှိတယ်ဒေါသဆိုတာရှိတယ်မောဟဆိုတာရှိတယ်
ရုပ်ပိုင်းဆိုင်ရာညစ်ကြေးမှုဟာငါဆေးလို့ရတယ်ငါလက်နဲ့နိုင်ရဲတယ်စိတ်ပိုင်းဆိုင်ရာယဉ်ကျေးမြစ်ပတ်တေးပေးတည်နေတာကြတော့ငါမဆေးနိုင်ငါမဆေးတတ်သေးဘူးမဆေးနိုင်သေးဘူးအဲ့ဒါမျိုးကိုတော့လောဘတွေကိုငါမတိုးချင်ဒေါသတွေကိုငါမတိုးချင်မောဟတွေကိုငါမတိုးချင်သူများအဆင်ပြေအောင်တော့ကိုလောဘတကြီးနဲ့လုံမပေးချင်သူများတွေအဆင်ပြေအောင်သူများတွေအဆင်ပြေချမ်းသာယုံတက်တော့ကိုဒေါသကြီးနဲ့တော့လုံမပေးနိုင်သူများတွေအဆင်ပြေအောင်တက်တက်နဲ့တော့ကိုမောဟကြီးနဲ့တော့တိုးမှုမတိုးဘူးအခုအဲ့ဒီအသိဉာဏ်လေးပေါ်လာတော့မှဩရုပ်ပိုင်းဆိုင်ရာညစ်တီးညစ်ပတ်ကိုလှုပ်တာဟာဖြေတာငါမမားဘူးအစတုန်းကတော့ရုပ်ပိုင်းဆိုင်ရာညစ်တီးညစ်ပတ်ကိုကိုကမားတယ်ထင်နေတာကလေးတွေးပေါ့အသိဉာဏ်မရှိတော့ကတွေးတဲ့အတွေးပေါ့ဟောတကယ်တမ်းကျတော့ရုပ်ပိုင်းဆိုင်ရာအညစ်အကြေးမျိုးကရှောင်လို့ရတယ်ဆေးလို့ရတယ်ပြင်လို့ရတယ်စိတ်ပိုင်းဆိုင်ရာအညစ်အကြေးကြတော့မရှောင်နိုင်သေးရင်မဆေးနိုင်သေးမတိုးတာကောင်လောဘမဖြစ်အောင်နေကြဖို့ဒေါသမဖြစ်အောင်နေကြဖို့မောဟမဖြစ်အောင်နေကြဖို့ဒါလေးဟာတဲအရေးကြီးပါလားလောဘဒေါသမောဟမဖြစ်မှဖြစ်ရင်ကိုယ်ကဆေးနိုင်လားဆိုမဆေးနိုင်တကယ်တမ်းကျတော့သောတာပန်တက္ကတကအနာဂံယဟန္တာကျမှဆေးနိုင်တာပါယဟန္တာတွေကဆေးနိုင်ရင်လည်းပဲစိတ်အညစ်အကြေးကတိုးเสียမရှိတော့ပါဘူးသောတာပန်သီဗလင်ဒိဋ္ဌိဝိသိကိစ္စအညစ်အကြေးကိုဆေးပြီးတဲ့အတွက်မတိုးတော့ဒီထဲဟုတ်တက္ကရာကံသီအပေကြမဲ့ကိစ္စမျိုးတွေမလုတော့ဘူးကျန်တဲ့ကိလေသာမျိုးမတိုးတော့အနာကံသီဒေါသကိုပယ်သွားပြီမတိုးတော့ကာမရာဂကိုမတိုးတော့မလုတော့ယဟန္တာပုဂ္ဂိုလ်သည်တဲ့ကိလေသာတော့တိုးကိုမတိုးတော့မိမိတို့ကပုထုဇဉ်ဖြစ်နေတဲ့အတွက်ကြောင့်တိုးမိကြတယ်တိုးမိကြတယ်အကျိုးရှိမယ်လို့ကိုထင်ရင်တောင်မှရုပ်ပိုင်းဆိုင်ရာညစ်ချင်ညစ်ပါစေအကျိုးရှိအောင်လုပ်ပါလုပ်ပေးလိုက်ပါပြီးကြပြန်ဆေးပြင်ရတယ်ရုပ်ပိုင်းဆိုင်ရာညစ်တီးညစ်ပတ်ပေးရည်နန်းစော်နေတာတောင်အကျိုးရှိတာလုပ်ပြီးချက်ချင်းပြန်ဆေးတာတဘာဝပဲငွေကလေးကကြုံနေရတယ်စိတ်ပိုင်းဆိုင်ရာကြတော့မတိုးပြအောင်ကြိုးစားတိုးပြီးရင်တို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 းရင်နဲ့နောက်ပြန်ဆုပ်ဖို့မလွယ်ဘူးအဲ့ဒီညစ်တီးညစ်ပတ်ပေးရည်နန်းစော်နေတဲ့ကိလေသာအညစ်အကြေးစိတ်ပိုင်းဆိုင်ရာအညစ်အကြေးကိုဘယ်တော့မှမတိုးပြအောင်ကြိုးစားပါကိုစွမ်းနိုင်သမျှကိုအရေးချင်းနဲ့ကိုကြိုးစားတာပါပဲအရိယာတွေလို့တော့ဖယ်လွယ်ပါလေပုထုဇဉ်သူတော်ကောင်းအနေနဲ့အဲ့ဒါလို့အညစ်အကြေးတွေမတိုးမိအောင်ကြိုးစားနိုင်သဖြင့်အဲမိမိကိုယ်တိုင်ဒါအသည့်လေးဒီအသည့်လေးတွေရှိပြီးတော့များနေသွားရင်ဘလောက်စင်ကြယ်မလဲရုပ်ပိုင်းဆိုင်ရာတိုးမြင့်အောင်ချက်ချင်းစင်ကြယ်တယ်စိတ်ပိုင်းဆိုင်ရာကိုမတိုးမြင့်ဘလောက်စင်ကြယ်မလဲအဲ့လိုစင်ကြယ်တော့မှကုသိုလ်အစစ်ဖြစ်ကုသိုလ်အပြည့်အစုံဖြစ်ပြီးတော့ကုသိုလ်ကပြီးတဲ့ကောင်းကျိုးချမ်းသာတွေမတလေရတလေရပြီးတော့ပြည့်ပြည့်စုံစုံနဲ့အထက်တန်းကြကြမျက်နှာပန်းလှလှနေနိုင်ပြီးနိဗ္ဗာန်တိုင်ထိမကုသိုလ်ရမဉ္ဇဉ်ဖုန်ညာတွေရပြီးစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း